Hello, my name is Lavakamia. Soundtrack Beat Channel ganey pia lay chuzulai baray. Digne chano tenge jine omiya obi chong ya ga. FS Studio ye automation click thompyu pongo chano miya obi ba me. Automation click sura yendo chano shen pia ba me. Automation sura ga the chainable go go lu laga lu siam lu bene ta kare assign lu lai de pongo samyo. Dinia yao yeng di chorus yao yeng di dan doa me chorus yao yeng di dan jwa me. Now chorus yao yeng di fader jui tar effect ga belum yo loop high pass fader pia doa me low gap fader ဖြစ်သွားမှာလဲစသဖြင့်မော်အဲ့ဒါတွေကိုအလွယ်တကူကျွန်တော်တွေအဆိုင်ပေးပြီးအော်တိုမိတ်အော်တိုမေးရှင်းပေးလို့ရတယ်ဥပမာကျွန်တော်ရှင်းပြမယ်ပေါ့နော်အော်တိုမေးရှင်းပေးတဲ့ ပြောချင်တာကဗျာဥမာပေါ့ဒီအီဒီယံတချင်းနေဆိုရင်တချို့ဆိုရင်ဖီတာတွေကြွေးထားတာတွေဥမာပေါ့ဝင်ဝင်ချင်းမှာဝင်ဝင်ချင်းမှာဆိုရင်သူကဟိုလိုပတ်စ်ဖီတာပေါ့နော်လိုပတ်စ်ဖီတာလိုပတ်ဖီတာနဲ့သူတဖြည်းဖြည်းနဲ့ကြွေးလာပြီးဗက်စ်လောက်ရောက်မှအပြစ်ပေးလိုက်တာတို့ပြောချင်တာကဒီလိုပေါ့ကျွန်တော်ကတချင်းဘက်ကိုဆဆဝင်ဝင်ချင်းမှာဒီလိုမျိုးပေါ့ အဲ့လိုမျိုး fader ကြွေးတာပေါ့နော်အဲ့လိုမျိုး fader တွေကြွေးလို့ရတယ်အဲ့ဒါတွေကို automation လုပ်တာအခုကျွန်တော်က led နဲ့ light လုပ်တာအဲ့ဒါကို led နဲ့ light လုပ်ဆရာမလိုပဲね automation လုပ်လို့ရတယ်ပေါ့အဲ့ဒါကိုအရင်ဆုံးကျွန်တော်ရှင်းပြမယ်အရင်ဆုံး mixer နဲ့ပဲကျွန်တော်ပြပါမယ်နော် mixer မှာဥပမာပေါ့ကျွန်တော်ကဒီတစ်ချင်းမှာအဲဒီကစ်တန်ကိုဒီကစ်တန်ကိုဝင်ဝင်ချင်းမှာကျွန်တော်ဒီလောက်အခြေအထိမှာထားခြင်းပေါ့နော်ပြီးတော့တဖြည်းဖြည်းနဲ့တက်လာတဲ့ပုံစံရောက်ပြီးဒီဒုတိယ ဒီလေးပါအပီ၅ပါအမြောက်အောင်မှာကျွန်တော်အပြည့်ထားခြင်းတဲ့ပုံစံမျိုးပေါ့နော်။ဟုတ်ကဲ့အဲ့ဒါကိုဘယ်လိုလုပ်မလဲဆိုတော့ဒီကစ်တန်ကိုမစ်ဆာကျွန်တော်ဒီမှာပေးထား။အဲ့ကောင်ကိုဒီမှာဒီ channel ဒီလိုသွားခြင်းတာပေါ့ကျွန်တော်ပြောခြင်းတာ။အဲ့ဒါလိုမျိုးသွားခြင်းတယ်ပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီဖိတ်တာလေးပုံပေါ့ကျွန်တော် right click ထောက်လိုက်။ Create automation clicks နှိပ်ချလိုက်ပါ။โอเคအခုဒီမှာပရီမီတာတစ်ခုရပြီ။ဒါဆိုရင်ကျွန်တော်နာမည်ဘယ်လိုပေးမလဲ။ ဖေဖော်လုံးပါနော်โอเคဒီကောင်ကိုကျွန်တော်တို့အော်တိုမေးရှင်းပေးမယ်ဘယ်လိုပေးမလဲဆိုတော့အခုဒီလိုအတန်းလေးတစ်ခုရလာပြီပေါ့နော်ရလာပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်ကဒီကနေပြီးတော့ဒီအထိကိုတဖြည်းဖြည်းနဲ့တက်ပြီးသွားခြင်းအဲ့တော့ကိုလိုချင်တဲ့ဒီနားလောက်ကို right click ထောက်လိုက်ဒီနားကို right click ထောက်ပြီးတော့ဒီမှာကြီးဒီကောင်ကိုကိုလိုချင်လို့ဆွဲလို့ရတယ်right click ထောက်လိုက်ရင်အဆက်လေး pointer လေးတစ်ခုပေါ်လာလိမ့်မယ် okay pointer ပေါ်လာပြီဆိုတော့ねကျွန်တော်တို့တွေ ဒီဘက်ကကောင်းမှာတိဆုံးပေါ့နော်ပိုင်နာပေါ်လာပြီဆိုရင်ကျွန်တော်ဒီကောင်ကိုအဲဒီလိုလေးဒီဘက်ကပိုင်နာတို့ဖြည်းဖြည်းနဲ့ဒီလိုလေးသွားလိုက်မယ်ဒီလိုမျိုးပေါ့အခုနားထောင်ကြည့်လိုက်ပါအခုကျွန်တော်ဒီ drum roll ကိုရောက်တာနဲ့ကျွန်တော်ကနည်းနည်းလေးမြှင့်ခြင်းတယ်ဆိုရင်တော့ဒီလိုလေးပေါ့ Okay, debug volume ne regulator copy nei piyo debug ma regulator best volume nine pyan cha lai yin tu a di na khu ya ko adjust lout thar de percentage ya tu a tu de bo Okay, taw na lai me lo tin ma de Okay, a so jano lo a di kaung a pyan phyet chin ne so yin no jano regulator delete regulator delete regulator delete best 75 origin ထိုင်းပြန်ထားလိုက်မယ်ပေါ့နော်โอเคကိုကဒီအကောင်ကိုပြန်ပြီးဖြတ်ချင်တယ်ပေါ့နော်အဲဖြတ်ချင်တယ်အဲဒီ automation ကိုဖြတ်ချင်တယ်ဆိုတော့ကျွန်တော်ဒီထက်ကိုသွားဒီမှာdrum volume right click delete ဒါပေမဲ့ကျွန်တော်တို့အခုလုပ်လိုက်တဲ့ခါမှာအမကျွန်တော်ဒီကောင်ကိုဆွဲချလိုက်မယ် automation ကပြန်ပေးနေတိုင်းပဲမရှိတော့ပေမဲ့အဲ့ဒါဘယ်လိုဖြတ်မလဲဆိုတော့ကျွန်တော်တို့ဒီ အင်နီရှယ်လိုက်ကွန်ထရိုးဆိုဒီမှာဒရမ်ဘောလုံးဆိုရှိဒီကောင်ကိုကျွန်တော်တို့ဒီလီအီဗန့်နှိပ်ချလိုက်အဲ့ဆိုရင်ကျွန်တော်တို့မှာကြည့်အဲ့ဒါလို့လုပ်လိုက်တော့မှသာဒီအော်တိုမေးရှင်းပေးထားတဲ့ကောင်ကအပီးပိုင်းပြန်ပြီးတော့အစဒက်ဖောက်တိုင်းပြန်ဖြစ်သွားတာပေါ့နော်အဲ့ဒါကိုပြောချင်တယ်အဲ့လိုပဲကျွန်တော်တို့ဒီဒရမ်ကိုဟိုပန်ကိုဒီမှာဒါဆိုဒီကောင်ဆိုပန်ပေါ့နော်ပန်ကို
ုံးလည်းဒီကောင် automation ပေးမယ်အဆက်လေးတစ်ချက်ချ regular တစ်ချက်ချတော့အဆက်လေးတစ်ချက်ချအဲ regular တစ်ချက်ချတော့အဆက်လေးတစ်ချက်ချโอเคကျွန်တော်ဒီလိုလေးသွားမယ်
left right ပေါ့နော် okay ဒီကောင်ကို center မှာထားလိုက်မယ် center က50ပေါ့နော် okay ဟုတ်တကူကျွန်တော်50ဒီဘက်ကဟင့်ပန်ထဲမှာ percent ကိုကြည့်လို့ရတယ်အခုနားထောင်ကြည့်လိုက်ပါโอเคအခုဆိုရင်ဒီမှာဒီကိုချက်ကြည့်နေလိုက်ပါဒီ parameter လေးကိုကြည့်နေလိုက်ပါโอเคအဲ့ဆိုရင်ကျွန်တော်တို့ဒီအပေါ်ကဒီကောင်တွေအကုန်လုံးလည်းကျွန်တော်တို့အဲ့လိုမျိုးလုပ်ချင်တယ်ပေါ့နော်ဒီရှေ့က melodic ဒီ bass line အကုန်လုံးလည်းကျွန်တော်လုပ်ချင်တယ်ပဲထားပါတော့ဒါအဲ့လိုလုပ်မယ်ဆိုရင်ကျွန်တော်ဒီကောင်အကုန်လုံးကျွန်တော် right click ထောက် mix ဒီဘိုင်းကိုကျွန်တော်တင်ပြီးပေါ့ mixer mixer tutorial မှာကျွန်တော်တင်ပြီးပြီးပါပြီRoute to this track only. Okay, ဒီကောင်ကမှာပြောသွားလိုက်ဒီကောင်က melody ပေါ့နော် melody. Okay, ဒီကောင်လည်းကျွန်တော်တို့အဲ့ဒါလိုမျိုး panning သွားခြင်းအဲ့ဒါဒီကောင် regulator create automation clip နောက်တစ်ခုထည့်ရလာပြီအဲ့တော့ဒီကောင်ကတော့ကျွန်တော်ဒီကောင်နဲ့ base ပေါ့နော်โอเคဒီ setting အတိုင်းဟိုမှာကူးကျင်တယ်ဆိုဒီကောင်အခု automation click ကိုနှစ်ချက်နှိပ်လိုက်ဒီကိုသွား copy state โอเคဒီဘက်ဒီအခုလုံးမဲ့ကောင်ပြန်သွား copy state ဒီကောင်ပြန် paste state ဒီတိုင်းပြန်သွားလိုက်နားလောင်ကြည့်လိုက်အဲ့ဒီမှာမှာကိုယ်ဘာထိုက်လို့လေးလေးထိုက်လို့ရသေးလဲဆိုတော့ automation ကို style နေရှိတယ်မှာ right click ထောက်လိုက်ဒီလွတ်နေတဲ့နေရာအခုဒီကောင်လေးကိုကျွန်တော် right click ထောက်လိုက်ဒီမှာ cuff ပုံစံရွေးလို့ရဥပမာ star ပေါ့ star ဆိုရင်ကျွန်တော်ဒီမှာသူအထစ်လေးသွားမှာလားအဲ့ဒါဖြစ်မှာနော်အဲ့ဒါလေးကိုကျွန်တော်တွေကြောင်းလို့ရတယ်ဒီ original line ပြန်ထားလိုက်မယ်နောက်တစ်ခုကကျွန်တော်တွေဒီ effect ကိုဒီ effect တွေကိုကြည့်မှာဥပမာဒီ track တစ်ခုလုံးကိုကျွန်တော်ကဘယ်လိုသွားခြင်းလဲဆိုတော့ဥပမာ music ပေါ့နော်ဒီကောင် music ဒီကောင်ကိုကျွန်တော်ကခုနကျွန်တော်ပြောသလို low frequency တွေပဲ pass လုပ်ထားပြီးတော့ high frequency တွေ cut ပြီးတော့သွားတဲ့ပုံစံမျိုးပေါ့နော်အဲ့ဒါကိုကျွန်တော်လုပ်ချင်နေဆိုရင်ဒီကောင်ကိုဒီလိုနှိပ်လိုက် EQ ဆိုတော့ regulator fader ကြွေးတာပေါ့နော် high pass တို့မဟုတ် high pass တို့မဟုတ်ဒီ high cap ပေါ့နော် okay sorry မလို့ regulator low pass ဘယ်လောက်ကဆက်သွားမလဲပေါ့နော်ကိုယ်ကဒီလောက်လောက်ကသွားမလဲနားထောင်ကြည့်လိုက်โอเคအဲ့လိုမျိုးသွားခြင်းအဲ့ဆိုရင်ဒီကောင်ကိုကျွန်တော်စပြီးထားမဲ့နေရာမှာဒီကောင်ကိုဟိုကျွန်တော်200 hertz လောက်ကနေကျွန်တော်စသွားမယ်ပေါ့နော်အဲ့ဆို200 hertz လောက်ကိုထား right click ထောက် sorry ဒီကောင်ကိုကျွန်တော်ဒီ sorry ဒီကောင်ကိုကျွန်တော်ဒီကနေထောက် right click ထောက် create automation clip ဆိုတော့ကျွန်တော်ဒီမှာရလာပြီတော့မှကျွန်တော်တို့ဒီမှာဒီလိုသွားလိုက်မယ်ဒီရောက်ရင်လုံးဝသေးပေါ့နော် Okay အဲ့ဒီမှာကျွန်တော်ဒီမှာတော့လားဒီဘက်က frequency တွေဒီ cut လောက်ထင်ခံတာအဲ့အဲ့ကကြာကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီ down ဒီမှာဒီကောင်က sound level နော် mix level အဲ့ကောင်ကျွန်တော် regulator create automation clip နှိပ်လဲရတယ်အဲ့လိုမဟုတ်ဘဲနဲ့ဒီကောင်ကို regulator create automation clip လို့လဲရတယ်အဲ့ဒါဆိုရင်သူကဘာလဲဆိုတော့ကျွန်တော်မလိုချင်တဲ့နေရာကျွန်တော်မလိုချင်တဲ့နေရာနားရောက်တာ ਨੇ သူက auto ဒီကောင်ကိုဟောဒီ parameter parameter eq ကိုကျွန်တော်ပိတ်ပေးလိုက်အခုကတော့ကျွန်တော်ဖွင့်ထားတယ်အဲ့ဒါရောက်တာ ਨੇ ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီကောင်ဒီလိုထားအကုန်အောက်ကိုဆွဲချပလိုက်ဆက်ကြည့်လိုက်ပါပြီဆိုချက်ရှိုးကြည့်လိုက်မယ်ဒီဘက်ကကျွန်တော် mouse pointer ပြထားတယ်ဒီဘက်ကိုကြည့်ပါနော်ဒီဘက်ကိုကြည့်နေပါချက်ကြည့်နေမယ် okay အဲ့လိုမျိုးတွေလုပ်လို့ရနောက်တစ်ခုကျွန်တော်တို့နောက်ထပ်ဥပမာပေါ့ဒီ chorus ပေါ့နော် chorus effect ကိုလည်းကျွန်တော်တွေလုပ်လို့ရတယ်ဥပမာ chorus ကျွန်တော် present တစ်ခုရေးc chorus ပေါ့နော် okay
okay အဲ့ကောင်လေးကိုကျွန်တော်တို့ effect ကျွေးမယ်ပေါ့ဗျာရှေ့ပိုင်းမှာအကုန်လုံး effect နောက်ပိုင်းမှာအဲ့ဒါကိုဖြုတ်ချလိုက်တဲ့ပုံစံမျိုးပဲโอเคအဲ့ဆိုရင်ကျွန်တော်ဒီကောင်ကိုဒီအထည်ကိုဒီအထည်ကိုကျွန်တော်တို့ကအခု5ပါးမြောက်အထည်ကိုကျွန်တော်တို့ကဖွင့်ပေးထားမယ်5ပါးနောက်ပိုင်းကိုကျွန်တော်တို့ပိတ်လိုက်မယ်ဆိုတဲ့ပုံစံမျိုးထပ်ကြည့်လိုက်ပြီးမှ create automation clip နောက်တစ်ခုထပ်ရလာပြီဒီအောက်ရောက်တာနဲ့ကျွန်တော်အကုန်လုံးပိတ်ချပလိုက်တော့မယ်ကြည့်လိုက်ပါအဲ့လိုမျိုးကျွန်တော်တို့ automation clip ပေးလို့ရတယ်ဒါကကျွန်တော် fs2 ရဲ့ stop plugin တွေပေါ့နော် fs2 stop plugin မဟုတ်ဘဲနဲ့ကျွန်တော်တို့ကတခြားဥမာ crn တို့တခြားသော plugin တွေကိုကျွန်တော်တို့က automation လုပ်ချင်တယ်ဆိုဘယ်လိုလုပ်လို့ရလဲဆိုဥမာပေါ့နော်အခုကျွန်တော်တို့အဲဒီ plug ပေါ့နော် plug ထဲကဒီကောင်ကိုကျွန်တော် delay လေးထည့်မယ်ပေါ့နော်ไอ้ delay miss level ကိုကျွန်တော်တို့ညှိမယ်ပေါ့เนาะโอเคအဲ့တော့ဒီကောင်ကိုကျွန်တော်ဒီလိုလေးကိုလှုပ်ချင်တဲ့ကောင်ကိုကျွန်တော်ဒီလိုလေးတစ်ချက်ဟိုတစ်ချက် click လိုက်ပေါ့ဗျာ click click ပြီးနည်းနည်းလေးလှုပ်ပြီးလိုက်ကိုက base percentage တော့ဒီလောက်ကနေစလုံးမယ်ပေါ့เนาะโอเคဒီလိုလေး click လိုက်တာနဲ့ဒီ down သွားဒီမှာ multi link to controller ဆိုတာရှိတယ်အဲ့ကောင်ကိုတစ်ချက်နှိပ်လိုက်အဲ့မှာတွေ့မှာကြီး plug ရဲ့တဲ့ဟိုပါဗော web level တဲ့ web level ဆိုဆိုဒီကောင်ကို create automation clip နှိပ်လိုက်โอเคအဲ့တော့ကျွန်တော်ဒီကောင်ကိုကျွန်တော်ဒီ detect လောက်ထားလိုက်မယ်ပြမယ်ဒီရောက်လာနဲ့သူကကြော်ရတာလို့တိုးရတာကိုသူတစ်ခါလေးလောက်ရလိုက်မယ်ကြည့်နေပါတွေ့ဒီနားကိုရောက်သွားတာနဲ့တွေ့သူဒီမှာ automation လုပ်ပေးသွားတယ် delay ကိုအဲ့ဒါလိုပဲတခြားသော parameter တွေတခြားသောဒီ fs2 ရဲ့ plugin မဟုတ်ဘဲတခြား plugin တွေမှာလည်းအဲ့ဒါလိုမျိုးကျွန်တော်တို့သုံးစွဲပြီးတော့ဒီ automation တွေကိုသုံးပြုလို့ရပါတယ် okay အဲ့ဒါဆိုရင်ဒီ video လေးကတကယ်ချင်းတို့အတွက်အထောက်အကူဖြစ်တယ်အကျိုးရှိတယ်ဆိုရင်တော့ကျွန်တော် YouTube channel ကို like share subscribe တွေလုပ်ခဲ့ပေးပါဦးเนาะ okay နောက်တဲ့ video မှာကျွန်တော်ပြန်လည်းတွေ့ကြမယ်